ပြောမှဆိုရင်တော့ကိုဝင်ခံတာပေါ့နော်ကောက်ရုံးပြီးလို့လူမျိုးပါ motivation ရှိနေတဲ့အခါမျိုးမှာပဲထပြီးတော့အလုပ်လုပ်တတ်တဲ့သူမျိုးတွေမှာပါတယ်ပေါ့နော်မင်္ဂလာပါညီမနာမည်ကတော့ကန်းကော်ငိမ့်ပါဟုတ်ကဲ့တရားပထမဆုံးရေးခိုင်းလိုက်တယ်ပေါ့နော်ဘာဖြစ်ချင်လဲဆိုရေးခိုင်းတဲ့အခါမှာ၃ချက်ရေးလိုက်တယ်ပေါ့နော် consistency ရှိကိုလုံးနိုင်မှုအတွက်ပေါ့နော်ပြီးတော့နောက်တစ်ချက်ကကျတော့ decision တွေချနိုင်မှုအတွက်နောက်တစ်ချက်ကတော့ကိုပုတိလာမှုအတွက်ဆိုပြီးတော့ချရေးလိုက်တယ်ပေါ့နော်ဒီနေ့ဆရာပြောလိုက်တယ်ကိုဘာရခဲ့ပြီလဲလို့ပြောတဲ့အခါမှာအရှိရဆာမျက်နှာတော့ပြန်မကြည့်မိဘူးပေါ့နော်ဆရာပြောတဲ့အတိုင်းပဲကိုယ်စိတ်ထဲမှာတကယ်ရလာတဲ့အရာကိုချရေးလိုက်တာပေါ့ပထမဆုံးချက်အနေနဲ့တိလာခဲ့တာကိုပိုတိလာတယ်ပေါ့နော်ကိုတော်တော်လေးပိုတိလာတယ်ကိုယ့်ရဲ့အားသာချက်တွေအားနည်းချက်တွေငါဘာတွေလုပ်ဖို့လိုနေတယ်ငါဘာတွေကိုစလုပ်ဖို့လိုနေပြီငါဘာတွေကိုတော့လုံးဝရိုက်ပလိုက်ဖို့လိုပြီဆိုတာလေးတွေကိုတည်တည်ချာချာလေးသိလာတယ်ပေါ့နော်အရင်တော့ကလည်းသိကောင်းသိနိုင်တယ်ဆိုပေမဲ့အခုမှချင်းရှားရှားမြင်လာတယ်ကိုယ့်ရဲ့အားနည်းချက်တွေကိုလည်းကိုယ်တိုင်သိလာတဲ့အတွက်ငါပြင်ရမယ့်အရာတွေရှိလာတယ်ဆိုတော့သိလာတယ်ပေါ့နော်နောက်တစ်ချက်ကကျတော့ပြောမှဆိုရင်တော့ကိုဝင်ခံတာပေါ့နော်ကောက်ရုံးပြီးလို့လူမျိုးပါ motivation ရှိနေတဲ့အခါမျိုးမှာပဲထပြီးတော့အလုပ်လုပ်တတ်တဲ့သူမျိုးတွေမှာပါတယ်ပေါ့နော်တခုခုလေးလာမယ့်အခါမျိုးမှာပဲဖြစ်ဖြစ်တခုခုသိချင်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ကို motivated ဖြစ်အောင်ပြောလိုက်တဲ့သူရှိတဲ့အခါမှာပဲထပြီးတော့လုပ်တဲ့သူ ဘုရားဒီကနေ့အများကြီးပဲတကယ်ကျတဲ့နေရှိတယ်ထားပြီးလုပ်တဲ့သူမျိုးဆိုတော့လေအခုကျတော့နည်းနည်းလေးသိလာတယ်ပေါ့နော်ဆရာပြောတဲ့အတိုင်းပဲလုံးတဲ့နယ်ထင်လုံးလိုက်ပါတနေ့နေ့တစ်ချိန်ချိန်မှာဖြစ်လာလိမ့်မယ်ဆိုတာမလုံးချင်ဘူးဆိုတာထက်လုံးကိုလုံးလိုက်ပါဆိုတာဒါလေးကိုသိလာတဲ့အခါကျတော့ရှေ့ဆက်လဲထပ်ပြီးတော့ကိုလုံးရမယ့်အလုပ်တွေရှိလာခဲ့တယ်ဆိုရင်လုံးတဲ့နယ်လုံးထင်နေဆိုရင်ရှေ့ဆက်လုံးသွားဖြစ်မယ်လို့ကိုခံယူထားရပေါ့နော်ပြီးတော့နောက်တစ်ချက်ကကျတော့ကိုက decision တွေမချနိုင်ဘူးပေါ့နော်တွေ့ဝေတတ်တဲ့သူတွေမှာလည်းပါတယ်ပြီးတော့ဝေးတတ်တဲ့သူတွေမှာလည်းပါတယ်ပေါ့နော်ကိုလုံးလို့ရတယ်ဒါကိုထားလိုက်လို့ရပါတယ်လို့ခံစားတဲ့အခါမျိုးဆိုရင်နည်းနည်းလေးဝေးနေတတ်တာမျိုးပေါ့နော်မလုပ်သေးပါဘူးဒီမှာလုံးလိုက်မယ်ဆိုရင်တွေ့တတ်တာလေးရှိရပြီးတော့ဒါလေးတွေကိုပြီးမှပဲဆုံးဖြတ်လိုက်ပါမယ်ဆိုတာမျိုးတွေ့ရရှိရပေါ့နော်ရွေးချက်ကြအများကြီးရှိတဲ့အခါကျရင်ဘာတွေရွေးရမှမသိဖြစ်တာမျိုးလည်းရှိရပေါ့အဲ့ချိန်မှာခုတော့ကိုသိလာတယ်ဒါဆုံးဖြတ်တဲ့နေဆိုရင်တခါတည်းဆုံးဖြတ်လိုက်ဖို့လိုရတယ်ဆိုရင် decision ချနိုင်တဲ့အချက်ကလေးတွေကိုပို့ပြီးရလာတယ်ပေါ့နော်အခုစောနာဆရာပြောလိုက်တယ်ရှေ့ရ၃ချက်ကိုဘာရေးခဲ့လဲဆိုတော့ပြင်တဲ့အခါမှာကိုခုရနေတဲ့အရာတွေနဲ့ရှေ့ရရေးထားခဲ့တဲ့အရာတွေကတစ်ထက်တည်းဖြစ်နေရပေါ့နော်ကိုလိုချင်တာတွေကိုရလိုက်တဲ့အတွက်ဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်တခြားလမ်းပြပြရတဲ့လည်းကျေးဇူးအများကြီးအဲ့တော့နောက်6လလောက်ကြာရင်နောက်6လလောက်ကြာရင်ဘုရားဘယ်လိုကြောင်းလဲနေမယ်လို့ယုံကြည်တယ်နောက်6လလောက်နေရင်တော့ကိုယ်တိုင် decision ချနိုင်တဲ့သူတယောက်ဖြစ်နေမယ်လို့ခံထားရပြီးတော့လုပ်တဲ့အရာတွေကို consistency ရှိနဲ့အလုပ်လုပ်နိုင်တဲ့သူတယောက်ဖြစ်လာမယ်လို့ကို challenge လည်းခေါ်ထားရပေါ့နော်ပြီးတော့ goals တွေလည်းရေးထားတယ် target တွေလည်းထားတာဖြစ်တဲ့အတွက်အဲ့ဒါတွေအကုန်လုံးကိုလုပ်နိုင်နေတဲ့သူတယောက်ဖြစ်လာမယ်လို့ကိုယုံကြည်ချက်ထားပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုတရားပြရအောင်